ဒီနေ့ကတော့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 
ပါတယ်2021ခုနှစ်ဇန်နဝါရီလ10ရက်နေ့မနက်ပိုင်းကမိုးကုံမြို့မဟာမုနိဖျားဝင်းခမ်းမမှာမြို့မီမြို့ဖအရက်ဖတ်အဖွဲ့အစည်းတွေနဲ့ပူးပေါင်းဖွဲ့စည်းထားတဲ့မိုးကုံမြို့လုံခြုံရေးပူးပေါင်းအဖွဲ့ကဥဆောင်ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုတောင်းဆိုခဲ့ကြတာပါ။တန်းလက်နက်ကင်တပ်ဖွဲ့အနေနဲ့ကလည်းအပေါ်မှာသူတို့ပြောထားတယ်သူတို့အဖွဲ့ကဒါမျိုးမရှိပါဘူးလို့လည်းပြောတယ်။တစ်ခါကလည်းအောက်ချီမှာမျိုးတွေဖြစ်ပြသွားတယ်။သူတို့အနေနဲ့ကတော့ဘုံတစ်ခါရှိရက်ပြင်းတဲ့တပ်ဖွဲ့အခုအနေနဲ့ဆိုရင်တော့ဒီကိစ္စကိုသူတို့ထုတ်ပေါ်ပြီးတော့မှသူတို့ရဲ့တပ်ဖွဲ့ဝင်တွေရည်ရည်ချင်းစီစဉ်ပြောရရင်မိမိတို့ရဲ့ယုံကြည်ရာလက်နက်ကင်လုပ်ငန်းစဉ်ကိုလုပ်ခဲ့ပါမှာအများကြီးကတော့ဒုက္ခမပေးပါနဲ့လို့လည်းပြောချင်ပါတယ်မိုးကုံမြို့မှာ2019ခုနှစ်နှစ်ကုန်ပိုင်းကစပြီးလက်ရှိအချိန်ထိ TNNA တပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးခေါ်ဆောင်ခဲ့တဲ့ဖြစ်စဉ်တွေက10ချိန်ထက်မနည်းရှိခဲ့တယ်လို့သိရပါတယ်အဲ့ဒီလိုဖြစ်စဉ်တွေနဲ့ပတ်သက်ပြီးလုံခြုံရေးယူထားတဲ့ဌာနဆိုင်ရာတွေကိုမေးခွန်းထုတ်ခဲ့သလို TNN နေအနေနဲ့လည်းဒီလိုမျိုးဆက်လုပ်နေမယ်ဆိုရင် ICJ အထိတိုင်ကြားသွားမယ်လို့ဒေသခံတွေကဆိုပါတယ်။ဒီလိုမျိုးပြန်မေးဆွဲခြင်းဟာမျိုးတဲမှာသူတို့လူချိတ်ဆက်ရှင်းနေလို့တိုင်ဖြစ်ပါမယ်။ဒါဆိုရင်အဲ့ဒီလူတွေကိုကျွန်တော်ကဒီမျိုးမှာတာဝန်ယူထားတဲ့ဌာနဆိုင်ရာအဓိကတွေဘာတွေလုပ်နေကြလဲကျွန်တော်စဉ်းစားတယ်။ဒီလိုကိုယ်တိုင်မဟုတ်ဘူးခုကျွန်တော်တို့ရဲ့ခုနကျတော့လေမင်းကြားလို့ဦးစိုးမင်းနဲ့ပြောတယ်ခုနကမျိုးမျိုးဖားတရားပြောတယ်အခုလည်းလက်နစ်စင်နစ်စင်သူတို့ကိုစိုက်ကြည့်တော့ပေးနေရတယ်ဆိုတော့ကျွန်တော်တို့နေလုံးဝလက်မခံနိုင်ဘူးဒါကိုကျွန်တော်တို့နေနဲ့ဥဆောင်ပြီးတော့လက်ရှိဒီ TNN တွေကဆက်လက်ပြီးတော့ဒီအခြေအနေဆိုးတွေဖန်တီးမယ်ဆိုရင်ကျွန်တော်လူခွေအနေနဲ့အမြင်လို့ရှာရင်အများကြီးပါအမြင်ဆုံးက ICC တိောက်ရှိပါတယ်ဒါကျွန်တော်တို့တိောက်ပြောလိုက်ပါမယ်ဒါမှကျွန်တော်တို့ဖော်ပြီးခုသူ့ရည်ရဲသူ့ခံရတဲ့ရည်ဒီနဲ့ကျွန်တော်တို့နဲ့ဟိုအပြစ်မပြောပေမဲ့လို့အဲ့လောက်ထိလုပ်ပိုင်ကလုံးဝမရှိပါဘူးအခုလက်ရှိမိုးကုံမြို့မှာဖြစ်နေတဲ့ငွေတောင်းပြန်ပေးဆွဲမှုတွေနဲ့ဆက်ဆက်တဲ့သူတွေကိုမိုးကုံမြို့ကတက်ဆိုင်ရာရဲစစ်တပ်ဗျူဟာတွေကခေါ်ယူထိမ့်သိမ်းစစ်ဆေးနေတယ်လို့သိရပါတယ်ဒါတွေနဲ့ပတ်သက်ပြီးတက်ဆိုင်ရာတာဝန်ရှိသူတွေစီမှာတရားအတည်ပြုနိုင်ခြင်းမရှိသေးပါဘူးပြည်သူလူထုတွေရဲ့တောင်းဆိုမှုကြောင့်အခုလက်ရှိမှာတော့မိုးကုံမြို့မှာလုံခြုံရေးတိုးမြင့်ထားတယ်လို့သိရပါတယ်နှစ်စဉ်မိုးကုံမြို့မှာလက်နက်ကင်အဖွဲ့အစည်းတွေကိုလူရည်ရာနဲ့ချီကအခွန်ဆက်ကြီးပေးဆောင်နေရတာကြောင့်ဒါနဲ့ပတ်သက်ပြီးနောက်နောက်မဖြစ်ဖို့ပေးနေတဲ့ပြည်သူတွေပါဝင်ပူးပေါင်းဖော်ထုတ်ပေးဖို့လည်းတောင်းဆိုကြပါတယ်။နောက်နောက်မဖြစ်ဖို့ကလည်းကျွန်တော်တို့ဒီမြို့ဗန်လူလူတွေပုံမှန်ကအရန်အရေးကြီးပါတယ်။စီယုံမှုရှိဖို့လိုပါတယ်။ခုနကဒီကျွန်တော်လေးတဲ့ကြောင့်လူရာနဲ့ချီပါတယ်တဲ့ပေးနေရပေးနေနှစ်စဉ်နှစ်စဉ်အဲ့လိုပေးနေခြင်းကတဲ့တဲ့လေးရနေပြီအကြီးကြီးလူမျိုးတွေကိုလုတ်ပိုင်ခွင့်ရအောင်မြောက်ပြုတ်အပိနေလို့ဖြစ်နေပါလေနောက်ဆုံးစဉ်လိုအပ်လာရင်ကျွန်တော်အဲ့ပေးတဲ့သူတွေပါအန်ဒီရရှိပါတယ်အန်ဒီဆိုတော့ဥပဒေပုံမှန်နဲ့လုံးဝညှိဆုံးနေပါလေတရားမလုပ်တဲ့အန်ဒီဆက်တယ်မှုဆိုပြစ်စာညှိဆုံးနေပါလေလိုအပ်ရင်ကျွန်တော်တို့ဟောပေါ့နော်အရင်ကကြောက်တက်ခဲ့ရင်တော့ကျွန်တော်နှစ်ခါပြန်ပေးရပါလေမဟုတ်မျိုးနဲ့လူအနေနဲ့အဲ့ဒါလေးတွေပေါ့သတိထားသိချင်ပါလေကျွန်တော်အဖွဲ့ဒီမှာမျိုးကံအဖွဲ့ကျွန်တော်ရုံးထိုင်ပါမယ်ကျွန်တော်ယူသားပြောငုံနေမှာပဲအဲ့ဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှီကိုတိတ်တိတ်ဆက်သွယ်လို့ရပါတယ်ပေးရတဲ့ဆိုရင်ဘယ်လိုပေးရပါလဲဘယ်ပုံစံနဲ့ပေးရမလဲဆိုတော့အကြောင်းကျွန်တော်တို့အကြောင်းကြားပေးပါနာမည်ကြည့်ကြမလို့ပေါ့တင်မခေါ်ပါဘူးအဲ့ဒါတွေကိုကျွန်တော်ကစင်ရဲစင်ရဲအထက်ကိုညို့ညို့မှာရှိနေတဲ့ဌာနဆိုင်ရာတာဝန်ရှိတဲ့ဌာနဆိုင်ရာအလုံးမလုပ်ဘူးဆိုရင်ကျွန်တော်တို့ Republic ကကျွန်တော်တို့ဖို့တိုင်းဆက်သွယ်ပြီးတော့ကျွန်တော်တာဝန်ရှိတဲ့နိုင်ငံတော်တွေအထိအောင်တင်ပြပေးပါမယ်အဲ့လိုလုပ်ဖို့ဒါလည်းဒီကိစ္စတွေပေါ်သွားပြီးတော့မဟုတ်ဘူးအင်တန်အချမ်းသွားပါလိမ့်မယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီး TNN ရဲ့ပြောရေးဆိုခွင့်ရှိသူတွေကိုမြန်မာနောင်းကဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုံးလက်ခံဖြေကြားခြင်းမရှိသေးပါဘူး။ဒီကနေ့သတင်းစာရှင်းလင်းပွဲကိုမြို့မီမြို့ဖနဲ့ပြန်ပေးဆွဲငွေတောင်းခံရတဲ့ကာယကံရှင်အချို့လုံခြုံရေးအရာအမည်မဖော်လိုတဲ့ငွေတောင်းခံရသူအချို့လည်းတက်ရောက်ခဲ့ပါတယ်ရှင်။